လောကကြီးပျက်စီးနေတာဖျက်စီးနေတယ်ဆိုတဲ့သူတွေကြောက်စိုးတာကိုယ်နဲ့မဆိုင်ပါဘူးလေဆိုပြီးထိုင်ကြည့်နေတဲ့သူတွေကြောက်ပိုပြီးပျက်စီးနေကြတာဒီဆိုးသူမရွှေစင်ကအဲ့ဒီတော့ကိုရဲဖြတ်ပြီးအိမ်ထဲဝင်ခဲ့တာဆိုရင်ပြေးသမ်းပြီပြေးရွှေစင်ကတက်လိုက်ဟာပေါ့ဘိုးဘိုးချုပ်လို့ရတယ်ရတယ်လို့တော့ကြားဘူရွှေစင်းရဲ့ဝိညာဉ်ကနားမှာရှိတယ်အမှန်တရားပဲ။ဒီပြောတဲ့ခါလေးမတို့လေးသူ့ကိုယ်ကဒီဘက်ကမတို့သက်သေအောင်ပြောက်လို့ပြောတယ်။သက်သေမခိုင်းဘူး။တန်လျာရှိုံတစ်ခုတည်းနဲ့တော့အားလို့မရဘူး။ငါသားရဲ့ရှာကြီးပါ။ဖိရှာ။ငါစေကူမြာရွယ်လွေနေခဲ့။မို့တိန်လို့အဝေးကမင်းရှိရမျောလင်းခြင်းဟာအနည်းကိုချစ်တယ်ရှေ့လာမဲ့ဒီစမခုနဲ့နေကြရင်ငါမွေးနေလေအကြံမျိုးမှာဖြစ်တယ်ချစ်သူရဲ့ကြုံနေပဲလက်တွေနေကလေးတော့ငါတို့ဝေးတဲ့ရက်ဒီပြစ်စီရှင်ဝင်ခြင်းလက်တော်တွေနီးစားဖို့အချိန်တိုင်းတွေ large နဲ့ချစ်သူရဲ့ရင်ထဲလွမ်းတွေပြေးငါလေးမခံနိုင်တဲ့ချစ်တရားဆိုတာချိန်ခါတွေတဲ့ရွယ်တက်မှတ်ထားမှာမရှိတာဘူးငါတို့နှစ်ယောက်ဘဝရဲ့ကံကြမ္မာဟောဟာဒီလောက်ပဲဆုံးတွေ့ခွင့်ရလို့ဆုံးရတယ်လို့ပဲသဘောထားမှာဟောရှေ့စင်ကြီးမတနဝီလမိုင်းချောက်တော့ချစ်သူရဲ့ဘုရားပြောသလိုဒီလူသက်သမားကငါတို့ကိုတင့်နေတာလေဖြစ်နိုင်နေလူသက်သမားကိုငါတို့ဘယ်လိုခွဲကြမလဲရာဇဝတ်ပေးရဒီကောင်ပြေးလို့မလုပ်ပါဘူးလှုပ်ခဲတဲ့ပြစ်ဒဏ်တွေအတွက်သူပြန်ပေးစားမယ်ချင်းရှင်တော့အဲ့ဒီ၄ခွဲ့အင်းလေးမင်းကငါရောင်းတော့ဘဝကိုကြောင်ပေးလိုက်သူတက်မမမြင်ဟုတ်လားငါရွှေစင်းတက်တယ်သူတက်တော့